မင်္ဂလာပါဆရာကတော့ Einstein ကိုပိုင်ကျောင်းမှာကွန်ပျူတာဘာသာရပ်ကိုသင်ကြားပို့ချနေတဲ့ဆရာလေးပဲဖြစ်ပါတယ်ဆရာကတော့ဆရာရဲ့ကွန်ပျူတာနဲ့ပတ်သက်တဲ့အတွေ့အကြုံတွေသင်ယူခဲ့ရတဲ့ပညာရပ်တွေကိုအခြေခံပြီးတော့ basic ကနေကျွမ်းကျင်သည့်အထိလေ့လာနိုင်အောင်တင်ပြပေးသွားမှာဖြစ်ပါတယ်ယနေ့ကဘာကြီးမှာဤပညာလွှမ်းမိုးမှုဟာတဖြည်းဖြည်းကျယ်ပြန့်လာပါတယ်ဖွံ့ဖြိုးတိုးတက်နေတဲ့ကဘာကြီးနဲ့အမီလိုက်နိုင်ဖို့ဆိုတာဤပညာတွေနဲ့အဆက်မပြတ်ဖို့အရန်ရည်ကြီးပါတယ်ဒါကြောင့်ကွန်ပျူတာဘာသာရပ်ကိုအခုမှစပြီးလေ့လာမဲ့သူတွေကွန်ပျူတာကိုကျွမ်းကျင်အသုံးပြုချင်တဲ့သူတွေစရင်းစရာတွေကိုတေးသေးချာချာလုပ်တတ်ချင်တဲ့သူတွေအတွက်သင်ခန်းစာတစ်ခုချင်းစီကိုအသေးစိတ်ရှင်းလင်းလွယ်ကူနဲ့လက်တွေ့ပြုလုပ်ရင်းသင်ယူနိုင်အောင် ECC MYANMAR Application လေးတစ်ခုစီစဉ်ပေးထားပါတယ်ဒီ application လေးမှာဆိုရင်နံပါတ်1 English and Burmese typing နံပါတ်2 Microsoft Word နံပါတ်3 Microsoft PowerPoint နံပါတ်4 Microsoft Excel နံပါတ်5 Programming Logic နဲ့နံပါတ်6 Programming မှာအခြေခံကျဆုံးဖြစ်တဲ့ Microsoft Small Basic Programming Language စတဲ့သင်ခန်းစာတွေသင်ကြားပေးသွားမှာဖြစ်ပါတယ်မမမိလို့ပဲဖြစ်ဖြစ်အထက်ပြန်ကြည့်ချင်လို့ပဲဖြစ်ဖြစ် ECC MYANMAR Application ထဲမှာ download ဆွဲထားလိုက်ရင်ကြိုက်တဲ့အချိန်ကြိုက်တဲ့နေရာမှာအချိန်မရွေးပြန်ကြည့်လို့ရနေမှာဖြစ်ပါတယ်ကဘာကြီးနဲ့တူရင်ပေါင်တန်းနိုင်ပြီးလူမှုဘဝနယ်ပယ်မှာထူးချွန်ထက်မြက်တဲ့လူငယ်တွေဖြစ်ချင်တယ်ဆိုရင်ကွန်ပျူတာဘာသာရပ်ဟာတေချာပေါက်တက်မြောက်ထားတဲ့ပညာရပ်တစ်ခုဆိုတော့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာလာမယ့်သင်ခန်းစာမှာပြန်ဆောင်ကြရအောင် See you again next time bye